ပြောချမယ်ဆိုရင်အပြည့်ခဲ့တဲ့3ရက်နေတုန်းကဟိုမွေးနေ့ပေါ့နော်အဲမွေးနေ့မတိုင်ခင်ကတော့အဲ့လိုစင်ငယ်လေးဖြစ်သွားတာပေါ့အခုလည်းစင်ငယ်ပေါ့မွေးနေ့ပြီးတာဘယ်နေရာမှမရှိသေးဘူးလေအမေက3ရက်လောက်တမီမစားဘူးကိုယ်အသေးကွယ်ကိုယ်ကဘာမှမဖြစ်ဘူးအမေကပူကွယ်အချိန်တန်းတော့စီပြီးသွားမှာပါအမေကကြာအဲ့လိုတမီစိတ်စင်ရဲတာတွေ့လို့ရှင်အဲ့လိုကိုယ်ကလိုက်စင်စိတ်စင်ရဲတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ကိုယ်မျက်နှာညှိုးနေပြီဆိုရင်အမေကပါအဲ့လိုဘာဖြစ်တာလဲဆိုတော့အဲ့လိုလို့သိတယ်အဲ့လိုမျိုးကြာရှီလဲကျူလူတီနူးတယ်ပေါ့နော်တကယ်ချစ်ကြတဲ့အလွဲတွေအဲ့လိုမျိုးလက်ထက်ကြတဲ့ပုံမှာအရန်လဲဝမ်းသာတယ်ပြီးတော့သူတို့အတွက်လည်းတကယ် appreciate ဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကိုကိုရိုင်းကရောဒါဒါလေးမြင်ရတဲ့ခါမှာပေါ့ဟုတ်ပါစိတ်ကြောက်မိလေးတွေရောအိမ်မှာငါလည်းဘလို့လေးဖြစ်မိတယ်ဒါလေးကြည့်ပြီးတော့အဲ့ဒါကို feeling ရှိတဲ့ကိုကိုရိုင်းကိုတနားချက်ဟုတ်အဲ့အခုကတော့ဒီလက်တလောကအလုပ်ကိုပဲပို့ပြီးတော့ဟိုစိတ်ကရောက်နေတဲ့ခါကြတော့ပေါ့နော်သူများတွေအဲ့လိုမျိုးစောင့်တာတွေ့ရင်ပျော်တော့ပျော်တယ်အားလည်းကြရတယ်ဒါပေမဲ့ကိုကိုရိုင်းတော့မဆောင်ချင်သေးပါဘူးဟုတ်ကဲ့ဆက်တယ်နော်ဘယ်လိုချင်ဟဲ့ဒီလိုမျိုးကြည့်ဘူးလားရူရာတွေပါရူရာလားဘာရူရဲတူတရားပြီးရူရဲရူရဲရူရာကိုလည်းကြိုက်တယ်အဲကိုကိုတိုင်းလက်ထက်ရင်လည်းအဲ့လိုအရန်ဟိုရူရဲတဲ့ယောက်ျားကိုပဲယူပါမယ်လို့လက်ရှိရအောင်လက်ရှိလားလက်ရှိရတော့ဤသိပါဤသိပါပဲဆိုချင်တယ်လားဘယ်လိုဖြစ်နေလဲချင်ရဘယ်လိုဖြစ်နေလဲအပူဝင်လေးလည်းပြောအောင်ပြောချရမယ်ဆိုရင်အပြည့်ခဲ့တဲ့3ရက်နေတုန်းကဟိုမွေးနေ့ပေါ့နော်မွေးနေ့မတိုင်ခင်ကတော့အဲ့လိုစင်ငယ်လေးဖြစ်သွားတာပေါ့ဟုတ်ပါတော့အခုလည်းစင်ငယ်ပေါ့မွေးနေ့ပြီးတာဘယ်နေရာမှမရှိသေးဘူးလေဒီနေ့မွေးနေ့မှတ်တရားပြောရလို့ရှိရင်ထိပ်စည်းလည်းပြောင်းသွားရောနော်30ဖြစ်သွားတယ်နောက်ပြီးတော့ထိပ်စည်းပြောင်းလာတဲ့အညီကိုလည်းစင်ငယ်ဗတ်ဒီဖြစ်သွားပါတယ်ဒီလိုမျိုးဖြစ်မယ်လို့ထင်နေတယ်သူကကိုကြိုက်ချင်မယ်လို့ထင်နေတယ်အဲ့လိုမဟုတ်ဘူးအဲ့ဒါကြတော့ဘယ်လိုပြောမလဲဟိုကြောင်တဲ့တယောက်ကဟိုချစ်တာတခုတည်းနဲ့မပြည့်ဘူးလေအဲ့အစ်မပြရလေးတွေကြတော့ဟိုကိုဘယ်လိုမှလက်ခံလက်ခံလို့မရနိုင်တဲ့အဲ့လိုစိတ်ချင်းမတူတာမျိုးဆိုရင်ကြတော့ဒီရှိရအစ်မပြည့်ဘူးအဲ့ဒါကြောင့်အားနေကြအားသာကြအောင်လို့ရှိတယ်။အားနေကြအားသာကြအများကြီးတော့ပြောင်းလဲမယ်တော့မထင်ဘူး။အဓိကကတော့ဒီသားစုပို့ပြီးတော့အရင်အထက်ဆိုင်အချိန်ပေးဖြစ်မယ်ထင်တယ်။နောက်ပြိသက်တွေကိုပေါ့ဟုတ်။အခုကလည်းနည်းနည်းခန္ဓာချက်နည်းနည်းပြေးတတ်နေကြတာ။အဲ့ဒါကိုကျွေးနေတယ်ထင်တာလို့ရှိတယ်။ကိုယ်လားဆိုအလစ်တက်။ဒါမှမဟုတ်အဆင်ပြေပါလေဟုတ်။တဲကွင်ဘလိုလေးများဖြစ်တယ်။တော်ပြီလေ။တဲကွင်ပါလေးပဲပြောတယ်။အဲကွင်ဘာလို့လဲဆိုတော့တချင်းနားထောင်နေတငယ်ချင်းနေနဲ့ပြင်ထွက်တယ်။နောက်မိသားစုနဲ့ပို့ပြီးတော့အချိန်ပေးစကားပြောဖြစ်တယ်။အဲ့ဒီတော့ကြောက်တာတငယ်ချင်းလိုလေးဖြစ်နေတယ်။ငယ်လေးလေးနိုင်မိနေကြဆိုဒီတစ်ခါမှာတော့ဒါဘလိုလေးကိုအားပေးစကားပြောတော့အမေက3ရက်လောက်တမီမစားဘူးကိုအသေးကွယ်။ကိုကဘာမှမဖြစ်ဘူး။အမေကပို့ကွယ်။အချိန်တန်းတော့စီပြီးတော့မှာပါ။ကိုကအမေကမေးကိုကပြန်ပြီးမသိနေတယ်။အဲကောင်းလာပါပြီ။အေးစီဒါမွေးနေ့မတိုင်ခင်မှာအကုန်လုံးကိုထွက်ခတ်ခတ်တဲ့ပုံစံလိုပဲထင်ပါတယ်။ကဲကံကောင်းတော့မယ်လေထင်တယ်ဘာလို့လဲဆိုတော့အဲ့လိုမွေးနေ့နေလို့ရှိရင်လည်းတခုခုအမြဲတမ်းအဖြတ်ဝင်တတ်တယ်အလုပ်ကိစ္စပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်ပေါ့နော်အခုတော့ချစ်ရေးဖြစ်သွားပါဘောအဲ့ဒါအမေကြိုက်တဲ့ကောင်းတယ်ပို့လို့လားဆိုတော့ဘေးကတော့မင်းတွေပါစားလိုက်မဟုတ်ဘူးဘလို့လဲဆိုတော့ဟိုအမေကကြောက်အဲ့လိုတမီးစိတ်စင်ရဲတာတွေ့လို့ရှိရင်အဲ့လိုကိုဝါလိုက်စင်စိတ်စင်ရဲတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ကိုမျက်နှာညှိုးနေပြီဆိုရင်အမေကပါအဲ့လိုဘာဖြစ်တာလဲဆိုတော့အဲ့လိုလို့သိတယ်အဲ့လိုမျိုးအဲ့နောက်ဆုံးနေတဲ့တစ်ခုမှာပဲကိုကြောက်သွားတာကြောက်ဘူးမကြောက်ဘူးဤသေးပါပဲဟုတ်ပြိတ္တကောအဲပြိတ္တကြီးလည်းအကုန်လုံးအခြေအမှစီမိကြပါစီလို့ပြီးတော့အခုလည်းနှစ်သက်လည်းရောက်တော့မယ်ဆိုတော့ပေါ့နော်စိတ်သက်ကိုတင်နေတကယ်ကျန်းကျန်းမာမာနဲ့ဝါးကိုကုမိသားစုနဲ့ပြောချင်တာပြတ်တက်လိုက်ပါစီလို့စတောင်းပေးပါတယ်အခုဒီလာမယ့်ဒီဇင်ဘာ22ရက်နေ့ကြာလို့ရှိရင်ညီမရိုက်ထားတဲ့ဇာတ်လမ်းတွေလေးပေါ့နော်ပလမရှိဇာတ်လမ်းတွေလေးအမတီဘုံမှာပြမှာပါအဲအရန်လေးရေကုန်နေပါတယ်လို့အားပေးကြပါအောင်လို့ပြောချင်ပါတယ်ဆိုတော့အများကြီးတွေစားအောင်ပါတယ်နေ့ပေါ့ညီမကြီးအဲ့အိမ်မှာကြတော့ညီမရဲ့ character မိုးမိုးအေးဆိုတဲ့ character လေးပေါ့နော်ညီမဝှစ်စုံလေးဝတ်တယ်အဲရိုးတယ်ရင်တယ်နောက်ပြီးတော့အဲ့လိုအိမ်နောင်တဲ့အိမ်နောင်ကြီးစက်ကားပုံစံလေးပေါ့နော်အဲ့မှာကြတော့ညီမခါရင်းနေကြပုံနဲ့မတူဘူးပေါ့ကလေးမေ character လေးရိုက်ထားတာပေါ့ဟုတ်အိမ်မှာကြမင်းသားသုံးယောက်ပါပေါ့နော်ကျော်တက်စော်ရဲ့ရှင်မွေလာရဲ့နောက်ပြီးတော့နေလင်းရှိရဲ့ပေါ့အကုန်လုံးကအရေးကြီးတာရှင်ကြီးတွေနဲ့အဲကုထက်လည်းငယ်ကြတယ်သုံးယောက်လုံးကအကုန်လုံးစင်ပြေပါတယ်ဟုတ်ဟဲ့ဟိုရိုက်နေကြတော့ကျော်ထက်စော်နဲ့ရိုက်နေကြပုံများတယ်ပေါ့နော်နောက်ကတကအတိရိုက်ပုံလည်းရှိအဲ့မှာလည်းမင်းသားကျော်ထက်စော်ရှင်းပြလာပါတယ်သူတို့နဲ့ပဲပြန်တွဲရတာပေါ့ဟိုဘယ်လိုပြောမလဲအားလုံးနဲ့မှာဆိုတော့အဲ့လိုပရိသတ်တွေလည်းပြောကြတာပေါ့နော်ပို့ပြီးတော့လိုက်တာဆိုတော့ကျော်ထက်စော်နဲ့ပို့လိုက်ရတယ်ဖြစ်ပါတယ်ရှင်အဲ့တော့နည်းနည်းလောက်ကမင်းသားသုံးယောက်တည်းရောဘယ်လိုအနဲ့ကြောင်းလဲအဲ့ဒါတော့ဇကားလာမှာစောင့်ကြည့်ကြပါလို့ဟုတ်အဲ့ထဲမှာကဘယ်လိုလဲဆိုတော့ဟိုယောက်ျားထက်ဆိုင်ကိုကကလေးပေါ်မှာပို့ပြီးတော့အဲ့လိုတန်ရုံးစီရှိပြီးတော့မိခင်ကောင်တယောက်ဖြစ်အောင်လို့ကြိုးစားတဲ့ပုံစံမျိုးပါနှစ်
နှစ်နေမှာဒါပရိတ်အချီကိုပြန်ရောက်တဲ့ဆန်တယ်ပဲဆိုတော့တော်တော်လေးရင်ခုန်တယ်ပြီးတော့အဲ့လိုအရင်တော့ရိုက်ထားတဲ့ character နဲ့မတူဘဲနဲ့ပေါ့နော်ကိုကြပြီးခင်အစ်စ်ကိုတွေ့ရမှာဆိုတော့ပရိတ်တွေအဲ့လိုချပြမှာလည်းရင်လည်းခုန်တယ်ပြီးတော့ပရိတ်တွေအဲ့လိုသဘောချကြမလားအားပေးပါမလားပေါ့နော်အဲ့လိုလည်းသိလို့ရပါတယ်တော်တော်လေးလည်းရင်ခုန်တယ်တော့အရင်ခဲ့ရဆိုအားလုံးဇလန်တွဲရဟိုပေါ့ခုနခုရှိပြီပေါ့နော်အဲ့တဲမှာဆိုလို့ရှိရင်ဒီကွက်လက်မရှိဇန်လိုက်တော့ညီမတို့ကဟိုရင်းခုန်ကြအကောင်းဆုံးပေါ့နော်အရန်လဲပင်မန်းနေအဲ့ဒီကောင်ရရတာပြီးတော့အဲ့လို heavy drama ဖြစ်တဲ့ခါကျမူရတာတွေပေါ်ရတာတွေပြီးတော့ဟိုမကြိုက်မရှင်းပြန်ပြီးတော့ရိုက်ရစေးနေလဲပါတယ်ပေါ့နော်အဲ့အဲ့တွက်လဲဟိုတော်တော်လေးအားထည်တာတယ်ပြီးတော့အဲ့လိုရိုက်ကူးကြီးလုံနေတဲ့တောက်လျှောက်မှာရန်ဖြစ်တဲ့စေးနေဆိုလဲတကယ်ဟိုကြောက်တယ်ကွယ်လက်တယ်ကွယ်နေအဲ့လိုမျိုးဟိုအနာတရလည်းရခဲ့တယ်ပေါ့အမတ်တရလည်းအများကြီးပါပဲဟုတ်ဒါထဲမှာတော့ညီမအဲ့လိုကြောင်ညာတွေရိုက်ဖို့ပဲရှိရဲနောက်ပြီးတော့နောက်ကဇလန်အစ်တစ်ခုပေါ့နော်ဇလန်အစ်တစ်ခုရိုက်ဖို့ရှိရဲဒီလာထဲမှာအဲ့လောက်ပါပဲကျွန်တော်တော့ထွေးထူးမရှိပါဘူး